မင်္ဂလာပါခင်ဗျာ M Square Programming ကနေကြိုဆိုပါရစေ။ဒီဗီဒီယိုမှာတော့ဆက်လက်ပြီးတော့မှ Object တဲ့အကြောင်းကိုအပိုင်းနဲ့အနေနဲ့ကြည့်သွားကြရအောင်ပါ။တကယ်လို့အပိုင်းတစ်ကိုမကြည့်ရသေးဘူးဆိုလို့ရှိရင်အဲ့ဒါကိုအရင်ကြည့်စီခြင်းပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီအပိုင်းတစ်ကအပိုင်းတစ်မပါလို့ရှိရင်နားလည်မှာမဟုတ်တဲ့အတွက်ကြောင့်မလို့ပါ။အရင်ကဗီဒီယိုမှာကျွန်တော်အနေနဲ့ဒီ Object ကိုပေါ့နော်ဒီ Property ရဲ့ဒီ Method တွေကိုတုံးပြီးတော့မှတိဆောက်ခဲ့ပါတယ်။ပြီးလို့ရှိရင်သူ့ကို Person 1ဆိုတဲ့ Variable မှာတွားပြီးတော့ Assign လုပ်ထားတယ်ပေါ့နော်။အခုဒီဗီဒီယိုမှာတော့ပထမဆုံးအနေနဲ့ဒီကျွန်တော်လုပ်ခဲ့တဲ့ Object မှာပေါ့နော် property အတစ်တမမဟုတ်လို့ရှိရင် method အတစ်တခုကိုထပ်ပြီးတော့ထည့်ကြည့်ရအောင်ပါအခုကျွန်တော်အနေနဲ့ဒီပေါ့နော်ဒီ object ထဲမှာ property နောက်ထပ်အတစ်တခုထည့်ခြင်းလဲဆိုလို့ရှိရင်ဒီအထက်မှာဒါမျိုးပေါ့နော်သူ့ရဲ့ comma ပြီးလို့ရှိရင်ဒါမျိုးထည့်သွားလို့ရပါတယ်ဥပမာကျွန်တော်အနေနဲ့အောင်ပိုင်ရဲ့ပေါ့နော် hobby ကကျတော့သူကဘာဖြစ်မလဲဆိုလို့ရှိရင် football လို့ကျွန်တော်တို့ပေးကြည့်ရအောင်ပါပေါ့နော်အခုဒီမှာကျွန်တော်က property အတစ်ထည့်လိုက်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီမှာ error ပြနေပါလိမ့်မယ်ဒီမှာ comma နဲ့ compare ရပါမယ်ပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ property ရဲ့အနောက်မှာအဲ့လို method တွေ property ရဲ့ထပ်ထည့်ဝင်မှာဆိုရင် comma compare ရမှာပေါ့နော်တခုနဲ့တခုကြမှာဒီအပေါ်ကလိုမျိုးအခုဒီနေရာမှာဘယ်လိုဖြစ်နေတယ်လဲဆိုလို့ရှိရင်ဒီ object ကိုပေါ့နော်ကျွန်တော်တို့ကိုယ်တိုင်ဖန်တီးထားတဲ့အတော့ကြောင့်မလို့ဒီမှာအဲ့လိုထည့်သွားလို့ရတယ်ပေါ့နော်ကျွန်တော် web application တွေလုပ်မယ်ဆိုလို့ရှိရင်ဒီလိုမျိုးပေါ့နော် object တွေဟာကျွန်တော်ကိုယ်တိုင်ဖန်တီးတဲ့ object တွေမဖြစ်ဘဲနဲ့ပေါ့နော်သူများဖန်တီးထားတဲ့ object တွေဖြစ်လည်းဖြစ်နိုင်ပါတယ်ဥပမာဆိုလို့ရှိရင် server တခုကနေပြန်လာတဲ့ object ပေါ့နော်ပြောချင်တာဘာလဲဆိုလို့ရှိရင်ဒီ object ကြီးကိုကျွန်တော်တို့ကအခုဒီနေရာမှာလိုမျိုးပေါ့နော်ချက်ချင်းလက်ငင်းချင်းမမြင်ရတဲ့အခြေအနေရှိပါတယ်ဥပမာဆိုလို့ရှိရင်ဒီမှာပေါ့နော်ဒီလိုမျိုးအခြေအနေဥပမာ Google Chrome ကနေအဲ့ဒီ server ကိုပေါ့နော် network request လုပ်လိုက်တယ်ပြီးလို့ရှိရင်ပေါ့နော်အဲ့ဒီ object ကိုတောင်းလိုက်တယ် server ကနေသူကအဲ့ဒီ object ကိုပြန်ပြီးတော့ return လုပ်ပေးတယ်ပေါ့နော်အဲ့လိုမျိုးပြန်လာတဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့ကအဲ့ဒီ server ကနေပေါ့နော် return လုပ်လိုက်တဲ့ object မှာဘာ property တွေရှိတယ်ပေါ့နော် object ကဘယ်လိုမျိုးလဲဆိုတာကျွန်တော်တို့ကကြိုတင်မသိနိုင်တဲ့အခြေအနေတွေရှိပါတယ်ကြိုတင်တာမျိုးမမြင်ရဘူးပေါ့နော်အဲ့လိုမျိုးမမြင်ရတဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့က object ကိုဒီလိုမျိုး key အတစ်ဘယ်လိုထည့်မလဲပေါ့နော်အခုကျွန်တော်တို့က front end အပိုင်းပဲလုပ်နေသေးတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီ back end ဘက်မရောက်သေးတဲ့အတွက်ကြောင့်မလို့ဒီလိုမျိုးပေါ့နော် chrome network request တို့ server တို့ပြောလို့ရှိရင်နားလည်ကြမှာနားလည်ပါလိမ့်မယ်ဒါပေမဲ့အခုနောက်ပိုင်း back end ဘက်ရောက်လာလို့ရှိရင်ဒါတွေကအကုန်နားလည်သွားပါလိမ့်မယ်အခုလောလောဆယ်သိရမှာကဒါမျိုး object တစ်ခုမှာ property နောက်ထပ်အတစ်တစ်ခုဒါမှမဟုတ်ရှင် method နောက်ထပ်အတစ်တစ်ခုကိုဘယ်လိုထည့်လို့ရတယ်ဆိုတာကိုမှတ်ထားလိုက်အောင်ပါပဲဒါဆိုလို့ရှင်အခုကျွန်တော်ခုနကဒီ hobby ဆိုရဲ property ကိုခဏဖြတ်ထားလိုက်ပါမယ်ဒါဆိုလို့ရှင်ဒီ person ဆိုတဲ့ object မှာပေါ့နော်နောက်ထပ် property တစ်ခုဘယ်လိုထည့်လို့ရတယ်လဲဆိုလို့ရှင်ပထမဆုံးအဲ့ဒီ person ဆိုတဲ့ပေါ့နော် person 1ဆိုတဲ့ object ကိုအရင်ရေးပါတယ် dot notation ကိုတုံးမယ်ပေါ့နော်အခုဒီညမှာ dot တုံးပြီးတော့မှအဲ့ဒီကိုပေးခြင်းတဲ့ property ရဲ့ပေါ့နော် property name ဒါမှမဟုတ်ရှင် key ရဲ့နာမည်ပေါ့နော်ခုတမကကျွန်တော်က hobby လို့ပေးခြင်းတဲ့အတွက်ကြောင့်မလို့ hobby ရေးလာပါမယ်ပြီးလို့ရှင်သူ့ကိုတန်ဖိုးတစ်ခု assign လုပ်ခြင်းတဲ့အတွက်ကြောင့်မလို့ညီမြချင်းပြီးလို့ရှင်အဲ့ဒီတန်ဖိုးရဲ့ပေါ့နော် value ကဘာဖြစ်မလဲဆိုလို့ရှင်ဥပမာ hobby က football ဆိုလို့ရှင် football ဒါမျိုးရေးလိုက်လို့ရှင်အခုဒီအပေါ်မှာပေါ့နော်ဒီ person ဆိုတဲ့ object မှာဒီ hobby ဆိုတဲ့ဟာမရှိပါဘူးပေါ့နော်ဒါပေမဲ့ဒီ out မှာကျွန်တော်တို့ကဒီ person ဆိုတဲ့ object မှာ hobby ဆိုတဲ့ property တခုကိုထပ်ပြီးတော့မှဒါမျိုး assign လုပ်လိုက်တာပေါ့နော်အဲကြောင့်မို့ဒီ computer ရာဒီ code ကို run လိုက်တဲ့အချိန်ကျရင်ဒီနေရာရောက်သွားတဲ့အချိန်ကျလို့ရှိရင်ပေါ့နော်ဒီ person ဆိုတဲ့ object ကသူက hobby ဆိုတဲ့ property ရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒါကို Google Chrome မှာတွားဆန်းကြည့်အောင်ပါအခုကျွန်တော်ဒီ person 1ဆိုတဲ့ object ကို copy လုပ်လိုက်ပါမယ်ပြီးလို့ရှိရင်ဒီ console မှာ paste လုပ်ထည့်လိုက်ပါမယ်ပြီး enter ခေါက်လိုက်ပါမယ်အခု person 1ဆိုတဲ့ variable ပေါ့နော်အဲ့ဒီ variable ကဒီ object ဖြစ်တယ်ပေါ့နော်သူ့မှာဘာရှိတယ်လဲကြည့်ချင်လို့ရှိရင် person 1လို့ဒီမှာရေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီမှာသူ့စီမှာပါလာတဲ့သူရဲ့ပေါ့နော် property တွေပြီးလို့ရှိရင်ပေါ့နော်ဒီမှာအကုန်လုံးမမြင်ရလို့ရှိရင်ဒါမျိုး dot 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 ရေးထားလို့ရှိရင်ဒီ arrow လေးကိုဒါမျိုးနှိပ်လိုက်မယ်ဆိုလို့ရှိရင်သူကအကုန်လုံးကိုပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီနေရာမှာပေါ့နော်အကုန်လုံးကျွန်တော်ရဲ့ property ကိုတွေ့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ walk ဆိုတဲ့ method ပေါ့နော်ဒီအောက်ကဟာကျတော့သူက javascript ကနေဒီ object ကနေ node ကပါလာတဲ့ဟာဖြစ်ပါတယ်အဲ့ဒါကိုအခုလောလောဆယ်တော့ကျွန်တော်ကြည့်သွားမှာမဟုတ်ပါဘူးအခုလောလောဆယ်တော့ကျွန်တော်ပြီးထားတဲ့ property တွေကိုကြည့်ကြည့်ရအောင်ပါပြီးလို့ရှိရင် method တခုပေါ့နော်ဒီနေရာမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီပေါ့နော် property တွေအထက်မှာ hobby ဆိုတဲ့ဟာမပါနေတာကိုတွေ့ရမှာဖြစ်ပါတယ်ပေါ့နော်အခုကျွန်တော်အနေနဲ့ဒီ person 1ဆိုတဲ့ object မှာ hobby ဆိုတဲ့ property ကိုထည့်ခြင်းနဲ့ဆိုလို့ရှိရင်ဘာလုပ်လို့ရတယ်ဆိုရှင် person 1လို့ဒါမျိုးရေးလိုက်ပြီးတော့မှ
dot ခံ ပြီး တော့ မှ hobby လို့ ကျွန်တော် ရေး ခြင်း ပါ တယ် ပြီး လို့ ရှိရင် သူ့ ကို ပေး မဲ့ တံပိုး ပေါ့ နော် ကျွန်တော် အနေနဲ့ ဥမာ football ဆို football string ကို ဒါ မျိုး ပေး လိုက် လို့ ရှိရင် အခု ပေါ့ နော် person 1 ဆို တဲ့ object က ဘာ ရှိ သွား မလဲ ကို ကြည့် ကြည့် အောင် ပါ person 1 ကို ကြည့် ပြန် ကြည့် အောင် ဒီ မှာ တွေ့ တဲ့ အတိုင်း ပဲ ခုနက တုန်း က တော့ သူ က eddy hobby ဆို တဲ့ property ရှိ မနေ တော့ တွေ့ ရ မှာ ဖြစ် ပါ တယ် ပေါ့ နော် ဒါ ပေမဲ့ ဒီ မှာ ကြည့် လိုက် မယ် ဆို လို့ ရှိရင် hobby ဆို တဲ့ property က ဒီ လို မျိုး ဝင် လာ တာ ကို တွေ့ ရ မှာ ဖြစ် ပါ တယ် တကယ်လို့ များ ကျွန်တော်တို့ က ပေါ့ เนาะ အခု hobby ကို football လို့ ပေးလိုက် ပါ တယ် တကယ်လို့ မာရေးွားတယ် ဆို လို့ ရှင် ဘယ်လို့ လုပ်မလဲ ပေါ့ เนาะ တကယ်လို့ အောင်ပိုင်ရဲ့ hobby က football မဟုတ် ဘဲနဲ့ ချင်းလုံး ဆို ဘယ်လို့ လုပ်မလဲ ပေါ့ เนาะ object တစ်ခုမှာ negotiate property ဒါမှ မဟုတ် method ကို ပြင်ချင်တယ် ဆို လို့ ရှင် သူ့ကို ပေါ့ เนาะ tempo edit assign လုပ်တယ်လို့ ပဲ ထပ်လုပ်လို့ ရ ပါ တယ် ဒါပေမဲ့ အဲ့ဒီ ကို ပြင်ချင်တဲ့ property ရဲ့ name တော့ တူ ရ မယ် ပေါ့ เนาะ ဥပမာ ကျွန်တော် ဒီ hobby football ဆို တဲ့ property ကို ပြင်ချင်တယ် ဆို လို့ ရှင် ပထမ အဦးဆုံး အဲ့ဒီ object ရဲ့ ပေါ့ เนาะ variable နာမည်ရေးပြီးတော့မှအဲ့ဒီ property name ပေါ့နော် hobby တူကငကိုရီယာ football ရှိနေတာကိုကျွန်တော်ကဘာပြင်ချင်လဲဆိုတော့ကျွန်တော်မှာအဲချင်းလုံးလို့ကျွန်တော်ပြင်လိုက်မယ်ပေါ့နော်ဒါမျိုးဆိုလို့ရှိရင်တူကငကို hobby က football ဖြစ်နေတဲ့အထက်ကနေတူကချင်းလုံးဆိုတဲ့ဟာကိုပြင်ပေးသွားမှာဖြစ်ပါတယ်ဒါကို enter ခောက်လိုက်မယ်ဆိုလို့ရှိရင်အခုပြန်ကြည့်ရအောင်ပါ person 1 ဆိုတဲ့ object မှာ hobby ဆိုတဲ့ property ကချင်းလုံးဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ပေါ့နော်ဒီလိုမျိုး update လုပ်မယ်ဆိုလို့ရှိရင်ပေါ့နော် property name တစ်ခုရဲ့ value ကို update လုပ်မယ်ဆိုလို့ရှိရင်ဒီပထမဦးဆုံးမှာပေါ့နော်အဲ့ဒီ object မှာ property အတိတ်တစ်ခုကိုထည့်တယ်လို့ပဲအဲ့ဒီကိုပြင်ချင်တဲ့ value ကိုပေါ့နော်ဒီလိုမျိုးရေးပြီးတော့မှာပေါ့နော်အဲ့ဒီ property name ကိုပဲတုံးပြီးတော့မှပြင်လိုက်မယ်ဆိုလို့ရှိရင် javascript ကနေအဲ့ဒီ property name ရဲ့ value ကိုဒါမျိုးပြောင်းပေးသွားတာကိုတွေ့ရမှာဖြစ်ပါတယ်ဥပမာကျွန်တော်အနေနဲ့ပေါ့နော်ဒီ person ဆိုတော့ object မှာ နော် property တစ်ခုထပ်ထည့်ခြင်းကိုဘယ်လိုလုပ်မလဲကြည့်ဒါဆိုလို့ရှိရင်ကျွန်တော်က person 1 ဆိုတဲ့အဲ့ဒီ object name ကိုအရင်ရေးပါမယ်ပြီးလို့ရှိရင်ကျွန်တော်ထပ်ထည့်ခြင်းတဲ့ property ကတော့ဥပမာ is male ပေါ့နော် ပြီးလို့ရှိရင်ကျွန်တော်ကသူ့ရဲ့တန်ဖိုးကို boolean true ပေးခြင်းပါတယ် boolean true ကဒါမျိုးခုတ်အထဲမှာမဟုတ်ပါဘူး သူကဒါမျိုးခုတ်မပါပါဘူး ဒီ boolean ကပေါ့နော် ဒါမျိုးလုပ်လိုက်မယ်ဆိုလို့ရှိရင် အခု person 1 မှာသူကအဲ့ဒီ property ထပ်တိုးလာတာကိုတွေ့ရမှာဖြစ်ပါတယ် အခုကျွန်တော်ထည့်ထားတာတော့ property ပေါ့နော် တကယ်လို့ကျွန်တော်က method အတိတ်တစ်ခုကိုထည့်ချင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲပေါ့နော် အခုဒီမှာကျွန်တော်က walk ဆိုတဲ့ method တစ်ခုပဲထည့်ထားပါတယ် ဥပမာကျွန်တော်တို့အနေနဲ့ eat ဆိုတဲ့ method ကိုထည့်ချင်ဘယ်လိုလုပ်မလဲပေါ့နော် သူက property ကိုထည့်တယ်လို့မျိုးပဲ person 1 ဆိုတဲ့သူရဲ့ variable object ကိုပေါ့နော်အရင်ရေးရပါမယ် ပြီးလို့ရှိရင် dot ခံပြီးတော့မှ ဥပမာကျွန်တော်က eat ဆိုတဲ့ method ကိုထည့်ချင်တဲ့အတွက်ကြောင့်မလို့ eat ကိုတုံးပါမယ်ပြီးလို့ရှိရင်ညီမျှချင်းပေါ့နော် method ကိုထည့်မဲ့အတွက်ကြောင့်မို့ तू က function ဖြစ်ရပါမယ်ဒီညမှာကျွန်တော်က ES6 က arrow function ကိုတုံးပြီးတော့မှထည့်မဲ့အတွက်ကြောင့်မလို့ gunsagunpake ပြီးလို့ရှိရင် များလာမယ်ပြီးလို့ရှိရင်ပေါ့နော် curly bracket ဒါမျိုးလာပါမယ်ပြီးလို့ရှိရင်ကျွန်တော်အနေနဲ့ဒီညမှာ ဘာ alert ကိုထည့်ချင်တယ်လဲဆိုလို့ရှိရင် alert ရဲ့အထက်မှာပေါ့နော် ကျွန်တော် string alert လုပ်ချင်ပါတယ်ဥပမာအောင်ပိုင် is eating now ပေါ့နော် ဒါကိုကျွန်တော်တို့ထည့်လိုက်မယ်ဆိုလို့ရှိရင်ကြည့်ကြည့်ပါ အခု person 1 မှာ bear property နဲ့ method တွေရှိနေပါမလဲ ဒီများလေးကိုနှိပ်ပြီးတော့မှဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင် ဒီညမှာ eat ဆိုတဲ့ method လေးတစ်ခုတိုးလာတာကိုတွေ့ရမှာဖြစ်ပါတယ် ကဲဒါတော့ကျွန်တော်တို့အနေနဲ့ဒီလိုမျိုး declare လုပ်ပြီးသားဖြစ်တဲ့ object တစ်ခုမှာပေါ့နော်နောက်ထပ် property အတိတ်တွေ method အတိတ်တွေဘယ်လိုထည့်လို့ရတယ်ဆိုတာဟာကိုကြည့်သွားတာဖြစ်ပါတယ် ကဲဟုတ်ပါပြီဒါဆိုလို့ရှင်နောက်တစ်ခုရှိတာပါလဲဆိုလို့ရှင်အခုကျွန်တော်တို့ကဒီလိုမျိုး object မှာပေါ့နော်ဒီလိုမျိုး property တွေဒါမျိုး method တွေကိုထည့်လိုက်တယ်ထည့်လိုက်လဲဆိုတော့ကျွန်တော်ဘာထည့်ချင်လဲဘာထည့်မယ်ဆိုတော့ကြိုတင်ပြီးတော့မှအသိနေတယ်ပေါ့နော်တကယ်လို့ဒါပေါ့နော်တခြားလူတစ်ယောက်ကပေါ့နော်ကျွန်တော်တို့ application ကိုလာတုံးတဲ့လူတစ်ယောက်ယောက်ကဒီ object မှာပေါ့နော် property ဒါမှမဟုတ် method တစ်ခုခုကိုထည့်ချင်တယ်ဆိုလို့ရှင်ဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်ကသူဘာထည့်ချင်မှမသိဘူးเนาะကြိုတင်ပြီးတော့မှမသိဘူးဒီညမှာတော့ကျွန်တော်ကကြိုတင်ပြီးတော့မှတိနေတယ်ပေါ့နော်အဲ့လိုမျိုးအချိန်မှာကြာလို့ရှင်ဒီ object ထဲမှာ property ပေါ့နော်အဲ့ဒီတခြားလူလိုချင်တဲ့ထည့်ချင်တဲ့ property ကိုကျွန်တော်ဘယ်လိုထည့်မလဲပေါ့နော်ကျွန်တော်ကဘာမှလည်းမသိဘူးသူဘာ ထည့်မယ်ဆိုတာလဲကြိုတင်ပြီးမသိဘူးပေါ့နော်အဲ့လိုမျိုးကြတော့ဒီလိုမျိုးပုံစံနဲ့ property အတိတ်တစ်ခုထည့်တာကပြဿနာဖြစ်လာတယ်ပေါ့နော်အခုကျွန်တော်ကဘာလုပ်ချင်တယ်လဲဆိုလို့ရှင်ဒီ object မှာအောင်ပိုင်ကိုပေါ့နော်အလူအဒန်းလာလုပ်တဲ့လူတွေကိုကျွန်တော်ကမှတ်တမ်းတင်ထားခြင်ပါတယ်ဘယ်လိုမှတ်တမ်းတင်ထားခြင်တယ်လဲဆိုလို့ရှင်ဥပမာအနေနဲ့အောင်ပိုင်ကိုပေါ့နော်မောင်မောင်ကနေပေါ့နော်ဥပမာပတ်စံ 100 ပဲဖြစ်တစ်ထောင်ပဲဖြစ်တစ်တောင်းပဲဖြစ် donate လုပ်တယ်ဆိုလို့ရှင်ဥပမာကျွန်တော်အနေနဲ့ဒီမှာ donated by ဥပမာမ
ောင်မောင်လို့ကျွန်တော်က property ရဲ့နာမည်ကိုအဲ့လိုပေးပြီးတော့မှာပေါ့နော်သူကမောင်မောင်က donate လုပ်တဲ့အတွက်ကြောင့်မလို့သူမောင်မောင်က donate လုပ်တဲ့ amount ကိုဒီညမှာဥပမာ1000ဆို1000ကျွန်တော်ဒါမျိုးထည့်ခြင်းပါတယ်ပေါ့နော်ဟုတ်ပါပြီဒီမှာကျတော့ donate တဲ့ပိုင်မောင်မောင်ကျွန်တော်ကတော့ on point ကိုလာပြီးမှ donate လုပ်တဲ့လူတွေအကုန်လုံးကိုဒါမျိုးမှတ်တမ်းတင်ခြင်းတယ်ပေါ့နော်ဆိုတော့ကျတော့ဥပမာကျွန်တော်အနေနဲ့ပေါ့နော် DJS Fido မှာကျွန်တော်ကဒီလိုမျိုး web application တိတိလေးတခုရေးထားတယ်ပေါ့နော်ဥပမာဒီညမှာကျတော့ဒီ name မှာကျတော့အဲ့ဒီလာ donate လုပ်တဲ့ပေါ့နော်လူရဲ့နာမည်ပြီးလို့ရှိရင်သူဘယ်လောက် donate လုပ်တယ်ဆိုတော့ amount ပေါ့နော်ပြီးလို့ရှိရင် donate ဆိုတာတော့ပတ်စံပေးတယ်ပေါ့နော်ဒါကိုကျွန်တော်တို့ကလုတ်သွားမှာမဟုတ်ပါဘူးဒီမှာဥပမာအနေနဲ့ပေါ့နော်ဥပမာမောင်မောင်ကမောင်မောင်ဆိုရင်မောင်မောင်ဒါမျိုးရေးထည့်ပြီးတော့မှဥပမာ1000ဆိုရင်1000ပေါ့နော်ပြီးလို့ရှိရင် donate လုပ်လိုက်မယ်ပေါ့နော်သူက donate လုပ်လိုက်တဲ့အချိန်ကျလို့ရှိရင်ဒီ object မှာကျွန်တော်အနေနဲ့အဲ့ဒီမောင်မောင်ဆိုမောင်မောင်သူဒီမှာရေးထည့်လိုက်တဲ့ပေါ့နော်နာမည်ကို donate တဲ့ by ဆိုတဲ့စကားလုံးနဲ့ပေါင်းပြီးတော့မှာပေါ့နော်ပြီးလို့ရှိရင်ဒီမှာရေးထည့်လိုက်တဲ့ amount ကိုပေါ့နော်ဒီနေရာမှာဒီအဲ့ဒီ property ရဲ့ value အနေနဲ့ကျွန်တော်ကလာရေးခြင်းတယ်ပေါ့နော်ဥမာ AA ကရေးတယ်ဆိုလို့ရှိရင်ဥမာ AA ပေါ့နော်အဲ့လိုမျိုးရေးပြီးတော့မှာသူက1000ဆိုရင်ဒါမျိုး1000လာပြီးမှာမှတ်တမ်းတင်ထားခြင်းတယ်ပေါ့နော်ဘာဖြစ်လို့ကျွန်တော်တို့ကအခုဒီလိုမျိုးရေးလို့မရဘူးလဲဆိုလို့ရှိရင်သူကဘလောက် amount ကို तू ကဒီမှာလာရေးထည့်မယ်ဆိုတော့ကျွန်တော်တို့ကကြိုတင်မသိရဘူးเนาะ1000ဖြင့်ဖြင့်မယ်3000ဖြင့်ဖြင့်မယ်5000ဖြင့်ဖြင့်မယ်ပေါ့เนาะအဲပြီးလို့ရှင်သူ့ရဲ့နာမည်အပိုင်းကိုလည်းကျွန်တော်တို့ကမသိပါဘူးဆိုတဲ့အခါကျတော့ကျွန်တော်ကဒါမျိုးရေးလို့မရတော့ဘူးပေါ့เนาะဒီလိုမျိုးရေးလို့လည်းဒီအောက်ကလိုမျိုးပုံစံနဲ့ update လုပ်လို့လည်းမရတော့ဘူးအဲကြောင့်မို့ကျွန်တော်တို့ကနီးတစ်ခုလိုလာပါပြီအဲ့လိုမျိုးအချိန်မှာကျွန်တော်တို့က variable ကိုအသုံးပြုပြီးသမှလုပ်လို့ရပါတယ်ဒီညမှာကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီ donate that by ဆိုတဲ့စကားလုံးကကျတော့ဥပမာကျွန်တော်ဒီမှာ donate that by ကြံခဲ့ပါတယ် donate that by ဆိုတဲ့စကားလုံးကကျတော့ကျွန်တော်တို့ကအတူတူပဲပေါ့နော်ဘယ်သူပဲလာပြီးတော့ donate လုပ်လို့သူက donate that by ဆိုတဲ့စကားလုံးနဲ့အဲ့ဒီလာ donate တဲ့လူရဲ့နာမည်ကိုပေါင်းမှဖြစ်တဲ့အတွက်ကြောင့်မလို့ donate that by ဆိုတာကတော့ donate လာလို့တဲ့လူအတိုင်းအတွက်သူကအတူတူပဲဖြစ်တဲ့ပေါ့နော်ပြောင်းလဲသွားတာတော့နာမည်ပြောင်းလဲသွားမယ်ပြီးလို့ရှိရင် amount ပြောင်းလဲသွားတာပဲရှိမယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ဒီပြဿနာကိုပေါ့နော် variable ကိုတုံးပြီးတော့မှဘယ်လိုဖြည့်ရှင်းလို့ရတယ်ကြည့်အောင်ပါပထမအဦးဆုံးကျွန်တော်က variable တစ်ခုလုပ်လိုက်ပါမယ်ပေါ့နော် cons ကိုတုံးပြီးတော့မှ cons ကျွန်တော်ကအဲ့ဒီ variable ကိုအဲ donor name လို့ကျွန်တော်ကပေးလိုက်ခြင်းပါတယ်ပြီးလို့ရှိရင်ခုနကကျွန်တော်ပြောရတဲ့အတိုင်းဒီ donated by ဆိုတဲ့အဟာကျတော့သူကဘယ်သူပဲလာ donate donate ပါမယ်အတွက်ကြောင့်မလို့အဲ့ဒီ string ကိုကျွန်တော်အနေနဲ့ donated by ဆိုတဲ့အဟာကိုဒါမျိုးရေးလိုက်ခြင်းပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဟိုအရင်က video တစ်ခုမှ string concatenation ဆိုတာကြည့်ခဲ့ပါတယ် string concatenation ဆိုတာသူကအတူတူပြောရမယ်ဆိုလို့ရှိရင်ဒါမျိုး string တစ်ခုနဲ့တစ်ခုပေါင်းွားတာကိုဆိုလိုခြင်းဖြစ်ပါတယ်ဒါကိုဥပမာအနေနဲ့ကြည့်ချင်းဥပမာကျွန်တော်အနေနဲ့ပေါ့နော်ဒီ Google Chrome Console မှာအဲ first name ဆိုတဲ့ variable တစ်ခုလုပ်လိုက်ပါမယ်ပေါ့နော် string concatenation ကိုဥပမာအနေနဲ့ကြည့်တာပါအဲ့ဒါကို Donnie လို့လုပ်လိုက်ပါမယ်ပေါ့နော်ပြီးလို့ရှိရင် last name ကိုကျွန်တော်က Yan လို့ပေးလိုက်ခြင်းပါတယ်ပြီးလို့ရှိရင် sorry ဒီမှာကျွန်တော် string ကိုရေးမလိုက်ပါတယ်ခုတ်ပါရပါမယ်ပြီးလို့ရှိရင် full name ကိုကျတော့ကျွန်တော် string concatenation လုပ်ချင်တယ်ဆိုကြောင့်မလို့ first name နဲ့ပေါ့နော်ကျွန်တော်က last name ကိုပေါင်းပေးလိုက်မယ်ဆိုလို့ရှိရင်ဒါမျိုးထွက်လာတာကို full name ကိုကြည့်လိုက်မယ်ဆိုလို့ရှင်သူကအဲ့နှစ်ခုကိုပေါင်းပေးွားတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့များပေါ့နော်ကျွန်တော်တို့အနေနဲ့သူ့ရဲ့ jar မှာ space လိုချင်တယ်ဆိုလို့ရှင်ဥပမာ cons full name withspace ပေါ့နော်ပေးလိုက်မယ်ဆိုလို့ရှင်ပြီး first name ကိုပေါင်းမယ်ပြီးလို့ရှင်သူတို့ jar မှာကျွန်တော်က spaceတခုပါတဲ့ဒါမျိုး string ကိုထည့်ပြီးတော့ string concatenation မှာဒါမျိုးပေါင်းပေးလိုက်မှာဆိုလို့ရှိရင်ဥပမာ last name ပေါင်းပေးလိုက်မှာဆိုလို့ရှိရင်သူက i jar ထဲမှာသူကဘာပါလာတာကိုတွေ့ရမလဲဆိုလို့ရှိရင်ဒီ space လေးပါလာတာကိုတွေ့ရမှာဖြစ်ပါတယ်ဒါကို string concatenation လို့ခေါ်ပါတယ်အခုကျွန်တော်တို့လည်းဒီမှာ string concatenation လုပ်ပါမယ်ဒါပေမဲ့ကျွန်တော်တို့ကမသိတာပါလဲဆိုလို့ရှိရင်ဒီနာမည်ရဲ့ value ကိုကျွန်တော်တို့အကျိုးတင်မသိပါဘူးခုနကဒီမှာ js feed မှာကြည့်သွားလို့ပေါ့နော်ဒီမှာဘာရေးထည့်မယ်ဆိုတာကျွန်တော်တို့ကအကျိုးတင်ပြီးတီးလို့မရဘူးပေါ့နော်အဲ့ကြောင့်မလို့ဒီ input တစ်ခုမှာဝင်လာမဲ့တန်ဖိုးကိုလည်းကျွန်တော်တို့က variable တစ်ခုမှာတင်ထားလို့ရပါတယ်ပေါ့နော်ဥပမာဆိုလို့ရှိရင်ကျွန်တော်ဒီမှာအဲ့ဒီ input တစ်ခုအတွက်ကျွန်တော်အနေနဲ့ဥပမာ input 1 value လို့ကျွန်တော်ပေးလိုက်ပါမယ်ပေါ့နော်ပြီးလို့ရှိရင်သူ့မှာဝင်လာမဲ့တန်ဖိုးကတော့ဒီညာဘက်မှာလာရှိနေမှာပေါ့နော်အခုလောလောဆယ်တော့ကျွန်တော်တို့ကဒီညာမှာဘာရှိမယ်ဆိုတာမသိရသေးဘူးပေါ့နော်ပြီးလို့ရှိရင်ကျွန်တော်အနေနဲ့ဒီ amount input မှာဝင်လာမဲ့အဲ့ဒီ input value အတွက်လည်းကျွန်တော်အနေနဲ့ variable တစ်ခုတတ်မှတ်ခြင်းပါတယ် input to value ပေါ့နော်ဒီမှာလည်းသူက amount တစ်ခုခုသူကဝင်လာမယ်ပေါ့နော်ဒီညာမှာကျွန်တော်အနေနဲ့ဒီ variable ကိုနည်းနည်းပြင်ခြင်းပါတယ်ဘယ်လိုပြင်ခြင်းလဲဆိုရင် donor name လို့ပေးမယ်ဆိုတော့ကျွန်တော်အနေနဲ့ property name လို့ကျွန်တော်ပေးလိုက်ပါ
ba me bo no pi lo shin di property name ga naw song tu ye tambo wa ba phit me le so lo shin di donated by pi lo shin bo no di ma chano lo space ta khu da myo bo no khan pe lai me so lo shin le ya ba de khuno a di ya lo myo bo no to myo ja da ma space paung ma the chin bo so lo shin pathama bo no first name yee pi da ne tu ye naw ma space ta khu wo da myo the pe lai me so lo shin ဒီအောက်ဆုံးမှာလည်းအဲ့လို space ပါလာတာကိုတွေ့ရမှာဖြစ်ပါတယ်အခုကျွန်တော်အနေနဲ့ဒီမှာအဲ့လိုထည့်လိုက်ပါမယ်ပြီးလို့ရှိရင်ဒီနေရာမှာမောင်းဖြစ်မဲ့အစားပေါ့နော်ဒီ input 1 input 1ကနာမည်အတွက်ပေါ့နော်အဲ့ဒီ input 1ရဲ့ value ကိုပေါ့ input 1 value ကိုကျွန်တော်ကတွားပြီးတော့ string concatenation ကိုတုံးပြီးတော့မှတွားပေါင်းချင်ပါတယ်ကဲဒါဆိုလို့ရှိရင်ဒီ property name ကိုအသုံးပြုပြီးတော့မှဒီ object မှာပေါ့နော် property အဲ့ဒီအတစ်ကိုတွားထည့်ရအောင်ဒါကိုကျွန်တော်လောလောဆယ်ဖြတ်လိုက်ပါမယ်ဒါအတီထည့်ထားတဲ့ပုံစံဖြစ်နေတယ်ပေါ့နော်အခုဒီအောက်မှာကျွန်တော်လုပ်လိုက်တဲ့ပုံစံက dynamic ဖြစ်တယ်ပေါ့နော်သူကအမြဲတမ်းပြောင်းလဲနေလို့ရတာပေါ့နော်အခုကျွန်တော်တို့ဖြစ်ချင်တာဘာလဲဆိုလို့ရှိရင်ပေါ့နော်ဒီ person 1ဆိုတဲ့ object ရဲ့အထက်မှာကျွန်တော်တို့ကဒီလိုမျိုးပုံစံနဲ့ဝင်လာစေချင်တယ်ပေါ့နော်ဥပမာ donated by မောင်မောင်ပြီးလို့ရှိရင်သူကဘယ်လောက်အမောင်းdonate လုပ်တယ်ဆိုတော့ value อ่ะဒီညာဘက်မှာပေါ့เนาะဒီ input 2ရဲ့ value อ่ะဒီညာဘက်မှာပြီးလို့ရှိရင်ဒီ property name variable ရဲ့တန်ဖိုးကဒီဘယ်ဘက်မှာဝင်လာမယ်ပေါ့เนาะ तू อ่ะ key ဖြစ်မယ် तू อ่ะ value ဖြစ်မယ်ပေါ့เนาะဒီညမှာတတိထားမှာကအခုကျွန်တော်တို့ကဒီ object မှာ property တစ်ခုကိုကျွန်တော်တို့က variable ကိုတုံးပြီးတော့မှထပ်ထည့်ခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီလိုမျိုး dot notation ကိုတုံးပြီးတော့မှလုပ်လို့မရပါဘူးကျွန်တော်ကဘာကိုတုံးရမလဲဆိုလို့ရှိရင်ဟိုအရင်ကဗီဒီယိုမှာကြည့်ဝါတဲ့ now ဒီမျိုးဖြစ်တဲ့ bracket notation ကိုတုံးပေးရပါမယ်ပေါ့နော်တကယ်လို့မှအခုဒီမှာတုံးကြည့်ရအောင်ပါပေါ့နော်ဒီ person 1ဆိုတဲ့ object မှာကျွန်တော်အနေနဲ့ပေါ့နော်ဒီ variableဘောကိုဒါမျိုးdot notation ကိုတုံးပြီးတော့မှဒါမျိုးထည့်လိုက်မယ်ပြီးလို့ရှင်အဲ့ဒီဒီ input 2မှာဝင်လာမဲ့ value ကိုကျွန်တော်ကဒီမှာဒီလိုရေးလိုက်မယ်ဆိုလို့ရှင်ဘာဖြစ်လာမလဲဆိုလို့ရှင်သူကဒီ person 1ဆိုတဲ့ object မှာသူကဒီလိုမျိုးပုံစံနဲ့လာထည့်ပေးနေပါလိမ့်မယ်ကျွန်တော်တို့လိုချင်တာကဒီလိုမျိုးပုံစံမဟုတ်ပါဘူးဟုတ်တယ်မလားကျွန်တော်တို့လိုချင်တာကဒီမှာအဲ့ဒီ variable ရဲ့အထက်မှာရှိတဲ့ဒီတန်ဖိုးကိုလိုချင်တာပါဒီလိုပုံစံနဲ့ပေါ့နော်အဲကြောင့်မလို့ဒီ dot notation ကိုတုံးပြီးတော့မှအဲ့ဒီ key ကိုဒီမျိုးပေးလိုက်မယ်ဆိုလို့ရှင်ဒီ javascript ကဒါကို variable တစ်ခုလို့သူကမဖတ်ပေးပါဘူးသူကဒါကို string တစ်ခုလို့သူကဖတ်ပေးသွားပါတယ်အကြောင်းမို့သူကဒီ object မှာပေါ့နော်ဒီလိုမျိုးလာထည့်ပေးွားတယ်အကြောင်းမလို့ဒီညမှာကျွန်တော်တို့က variable ကိုတုံးပြီးတော့မှပေါ့နော် object တစ်ခုမှာ property တစ်ခုကို assign လုပ်ချင်တယ်ဆိုလို့ရှိရင် dot notation ကိုတုံးလို့မရပါဘူးကျွန်တော်ထပ်ပြီးတော့ပြောပါမယ် object တစ်ခုမှာ property တစ်ခုဒါမှမဟုတ် method တစ်ခုကိုတွားပြီးတော့အတစ်ထပ် assign လုပ်ချင်တယ်ဆိုလို့ရှိရင် dot notation ကိုဒါမျိုးတုံးလို့မရပါဘူးကျွန်တော်တို့ကကိုရင်ကဗီဒီယိုမှာကြည့်ွားတဲ့ bracket notation ကိုတုံးပြရပါမယ်သူ့ကိုကြတော့ကျွန်တော်တို့ဘယ်လိုရေးတယ်လဲဆိုလို့ရှိရင်ဒီ dot အစား bracket ကိုဒါမျိုးစပေးမယ်ပြီးလို့ရှိရင်အဲ့ဒီ variable ကိုအထက်မှာထည့်ပြီးတော့မှ bracket ကိုဒါမျိုးပိတ်ပေးမယ်ဆိုလို့ရှိရင် javascript ကနေဒါကို variable တစ်ခုလို့သူက run ပေးမှာဖြစ်ပါတယ်သူက variable တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့တန်ဖိုးကို javascript ကဒီညမှာထည့်ပေးသွားမှာပေါ့เนาะဒါကို expression လို့လည်းခေါ်လို့ရပါတယ်ကျွန်တော်တို့ whole switch statement ကိုကြည့်တော့က expression ကြည့်ခဲ့ပြီเนาะအဲ့လိုမျိုးကျွန်တော်တို့တွေးယူလို့ရပါတယ်အခုကျွန်တော်တို့အနေနဲ့ဒီလိုမျိုး bracket notation ကိုတုံးပြီးမှ assign လုပ်မယ်ဆိုမှဒါအဲ့ဒီ property ကိုပေါ့เนาะ assign လုပ်မယ်ဆိုမှဒါသူ့ရဲ့ဒီအပေါ်ပုံစံကဒီ property name ဆိုတဲ့နာမည်မဟုတ်တော့ဘဲနဲ့ဒီအထက်မှာရှိတဲ့တန်ဖိုးဖြစ်သွားမှာပေါ့เนาะဥပမာdonate that by the input one ရဲ့ value ကမောင်မောင်ဆိုတော့မောင်မောင်ဖြစ်သွားပါတော့ပြီးလို့ရှိရင်ဥမာကျွန်တော်တို့ကဒီ input 2ရဲ့ value ကမ1000ဆို1000ဥမာသူကအဲ့မှာဝင်လာတဲ့တန်ဖိုးဖြစ်မယ်ပေါ့နော်ဥမာကျွန်တော်ဒီမှာ input 2 value လို့ဒါမျိုးလုပ်လိုက်မယ်ဆိုလို့ရှိရင်ဒီ input 2မှာဝင်လာမဲ့ value ကဒီဟာဖြစ်သွားမှာပေါ့နော်အခုကျွန်တော်တို့ကဒီညမှာ html နဲ့တွားမတွဲတုံးရတဲ့အခါကျတော့ပေါ့နော်ဒီ input ထဲမှာဘာရှိတယ်လဲဆိုတာကိုတွားမဖတ်ရသေးပါဘူးနောက်ကျလို့ရှိရင်ကျွန်တော်အဲ့ဒါကိုလည်းတင်ပြသွားပါမှာပေါ့နော်အခုလောလောဆယ်တော့ကျွန်တော်အနေနဲ့ဒီညမှာတန်ဖိုးတစ်ခုခုဝင်လာတယ်လို့ပဲတွေးလို့ရပါတယ်ကဲဒါဆိုလို့ရှင်ဒါကိုပေါ့နော် Google Chrome မှာတွားဆန်းကြည့်အောင်ပါဒါရောပထမဆုံးဖြတ်လိုက်ပါဦးမယ်အဲကျွန်တော်ဒီမှာခုနကတတိအထားမြင်တာပါလဲဆိုလို့ရှင်ဒီညမှာကျွန်တော်တို့ space ကိုမလိုချင်ပါဘူးဒါကိုဒါမျိုးလုပ်လိုက်လို့ရှင်သူကဒီကြားထဲမှာ space မပါဘဲနဲ့ဖြစ်လာပါလိမ့်မယ်အဲဒါကိုကျွန်တော် copy လုပ်လိုက်ပါမယ်ပြီးလို့ရှိရင်ဒီ Google Chrome console မှာ paste တော့ထည့်လိုက်ပါမယ်ပေါ့နော်ဒါကိုကျွန်တော်ပထမဆုံး sorry ဒါကိုခဏဖြတ်ထားလိုက်ပါမယ်ဒီ donated by ဆိုတဲ့ဟာကိုပေါ့နော်
비로신 다오 copy 변 load 라이 밤에 비로신 다오 변 pet 라이 밤에 비로신 그럼 변 paste 라면어 다수인 person 왕가 쿨러즈에 바 donate 밤에 미시디 바부 게 탈에 바로 번어 아쿠 디 input 왕의 value 가 번어 드마 원 라메 value 가 멍멍 소리 하원 라레 탈에 바로 두고 주노루가 멍멍 소리 하원 라레 탈에 바로 어 비로신 cons 비로신 input 2의 value 가 바 원 라메 레스 로신 두가 다운라를 타라이바로 번호 다음요 운라를 타라이바로 게다슬로신 저노가 property name 소대 variable 고 donated by 비로신 input 1의 value 네 다음요 뻥진의 번호 다슬로신 저노다오 copy 로라이바메 비로신 디냐마 paste 로테라이바메 다슬로신 property name 야 블록 피멜레 슬로신 donated by 마음마음 피또메 번호 바피로신 input 1의 value 와 마음마음 피로 다오 저노니네 대기에로 다 a person one object ma property name lo da myo pay pi do ma bon no adi tu ye input to ye value go da myo lou lai ma so lo shin blo phit la da le chi chi yaung chano lo ye person one so le object ga property name so le ha won da raw tu ya ma phit par de chano lo ga property name so le text go lo jin na mho ba bu chano lo ga donated by ပြီးလို့ရှိရင် input 1ရဲ့တန်ဖိုးပေါင်းထားတဲ့ဟာလိုချင်တာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့က dot notation ကိုတုံးလို့မရပါဘူးတကယ်လို့ကျွန်တော်တို့က person 1 bracket notation ကိုတုံးပြီးတော့မှအဲ့ဒီ property name variable ကိုဒါမျိုးရေးပေးမယ်ဆိုလို့ရှိရင်ဒီညမှာတတိထားမှာကအဲဒီမှာ string နဲ့မဟုတ်ပါဘူးဒီမှာ string မဟုတ်ပါဘူးပေါ့နော်ဒါမျိုး variable နဲ့ variable နာမည်ကိုဒါမျိုးရေးပေးရပါမယ်ဒီလိုမျိုး string ခုတ်ကြမှာမထက်ပေးဘူးနော်ဒါမျိုးထက်လိုက်မယ်ဆိုခုနကတော့လိုမျိုးပုံစံပြန်ဖြစ်သွားပါလိမ့်မယ်လိုမျိုးပေးတဲ့ပုံစံပေါ့เนาะအဲကြောင့်မို့ဒီမှာ code မပါပါဘူးပြီးလို့ရှင်ညာဘက်ကတန်ဖိုးကကျတော့သူက input 2ရဲ့ value ဖြစ်ပါမယ်ပေါ့เนาะဒါဆိုလို့ရှင်ကြည့်ကြည့်ပါကျွန်တော်တို့ရဲ့ person 1က donated by မောင်မောင်ဆိုတဲ့ property တစ်ခုပြီးလို့ရှင်သူရဲ့ value က1000တိုးလာတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့များဒီပေါ့เนาะ input 1ရဲ့ value ကမောင်မောင်မဟုတ်ဘူးသူရေးထည့်လိုက်တဲ့ဟာကတခြားဟာဆိုဘယ်လိုလုပ်မလဲဥပမာကျွန်တော်ကအခုတမကျွန်တော်တို့ကဒီ input 1ကို cons နဲ့လောက်ထားတဲ့အတွက်ကြောင့်သူ့ကိုပြန်ပြင်လို့မရပါဘူးအခုကကျွန်တော်အနေနဲ့ဥပမာမလုပ်ချင်လဲဆိုလို့ရှင် input 1 value 2လို့ကျွန်တော်နာမည် available အစ်စ်ပေးလိုက်ခြင်းပါတယ်အမှကျွန်တော်အနေနဲ့ပေါ့နော်ဗာပေးချင်လဲဆိုလို့ရှင်ခိုင်လို့ပေးလိုက်ပါဦးနော်ဒါဆိုလို့ရှင် input 1ရဲ့ value 2ပေါ့နော်အဲ့ဒါဖြစ်သွားပါမယ်ဒါဆိုလို့ရှင်ကျွန်တော်ကဗာပြန်လုပ်ချင်တယ်ဆိုလို့ရှိရင် property name ကကျွန်တော်ခုနက cons နဲ့လုပ်ထားပြီးတဲ့အတွက်ကြောင့်မလို့အဲ့ဒါကိုကျွန်တော်ထပ်ပြီးတော့ assign လုပ်လို့မရပါဘူးကျွန်တော်အနေနဲ့ property name 2လို့ပေးလိုက်ပါမယ်ပြီးလို့ရှိရင်အဲ့ဒါကိုဗာနဲ့လုပ်ချင်တယ်ဆိုရှင် sorry ID ပေါ့နော် donated by ပြီးလို့ရှိရင်သူ့ကိုဒီသူ့ရဲ့နာမည်နဲ့လာပေါင်းချင်တဲ့အတွက်ကြောင့်မလို့ဒါမျိုးလုပ်လိုက်ပါမယ်ဒါဆိုလို့ရှိရင် property name 2ကဘာဖြစ်မလဲ property name 2က donate ဘက်ခံဖြစ်သွားပါပြီဒါဆိုလို့ရှိရင် person 1မှာတွားထည့်ချင်တဲ့အတွက်ကြောင့်မလို့ bracket notation ကိုတုံးပါမယ်ပြီးလို့ရှိရင်အဲ့ဒီ variable ရဲ့နာမည်ကဘာဖြစ်မလဲ property name 2ဆိုရအဖြစ်ပါမယ်ဒီကောင်ဖြစ်မယ်ပေါ့နော်ဒါကိုကျွန်တော်ဒါမျိုးထည့်လိုက်ပါမယ်ပြီးလို့ရှိရင်ဒါကိုဒီခုနက input 2ရဲ့ value ကြတော့အတူတူပဲထားလိုက်ပါတော့เนาะ input 2ရဲ့ value ကတော့ဒီကောင်ခိုင်းလဲဒါပဲ input 2ရဲ့ value အတိုင်းပဲသူကdonate လုပ်ထားလိုက်ပါတော့ဒါဆိုလို့ရှိရင် person 1ထဲမှာဘယ်လောက်ရှိဝမ်းလဲကြည့်အောင်ပါသူက donate ပဲခိုင်းဆိုတော့ဝင်လာတယ်သူလည်း1000ပြီးလို့ရှိရင် donate ပဲမောင်းမောင်းခုနကထည့်လိုက်တဲ့1000အဲ့လိုမျိုးဝင်နေတာကိုတွေ့ရမှာဖြစ်ပါတယ်ခုနကကျွန်တော်တို့မှာထည့်မှားထားတဲ့ property name နဲ့ပေါ့နော် dot notation ကိုတုံးပြီးတော့မှာထည့်မှားထားတဲ့ဟာလဲအဲ့ဒါမှာဝင်နေတယ်ပေါ့နော်အဲကြောင့်မလို့ကျွန်တော်ပြန်ပြောပါမယ် variable ကိုဒါမျိုးတုံးပြီးတော့မှာပေါ့နော်အဲ့ဒီ dynamic ဖြစ်တဲ့ပေါ့နော် key ကိုကျွန်တော် assign လုပ်ခြင်းတယ်ဆိုလို့ရှိရင်ဒီလိုမျိုး bracket notation ကိုတုံးပြရပါမယ်အဲ့အထက်မှာအဒီကိုတုံးခြင်းနဲ့ variable ကိုတုံးပြီးတော့မှာဒါမျိုး assign လုပ်ခြင်းအပြင်ကျွန်တော်တို့ကဒီ object အထက်မှာပေါ့နော်
ဒီ user ဘယ်ပါပဲရိုက်ထည့်ရိုက်ထည့်လိုက်လိုက်ဒီမှာပေါ့နော်အဲ့ဒီ object အထက်မှာ assign လုပ်လို့ရတော့တာကိုတွေ့ရမှာဖြစ်ပါတယ်ဒီညမှာခေါင်းစားစရာတစ်ခွပါရှိတယ်လဲဆိုလို့ရှိရင်အရင်က video တည်းမှာကျွန်တော်တရားကိုပြခဲ့ပါတယ်ပေါ့နော်ဒီမှာကျွန်တော်က variable တစ်ခုကို const ကိုကြီးညာပြီးတော့မှအမှကျွန်တော် string 1ကို hello လို့ပြလိုက်မယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဒီ variable ကိုနောက်ထပ် string အတစ်တစ်ခုထပ်ပြီးတော့ assign လုပ်ချင်တယ်ဆိုလို့ရှိရင် const နဲ့ကြီးညာထားတဲ့အတွက်ကြောင့်မလို့သူက error တက်လာတော့တွေ့ရမှာဖြစ်ပါတယ်ဥပမာကျွန်တော်ကဒီမှာ string 1ကို world လို့ကျွန်တော်ပေးလိုက်မယ်ဆိုလို့ရှိရင် error တက်လာတာကိုတွေ့ရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီနေရာမှာတော့ string 1ဆိုတဲ့ variable ကို const နဲ့ကြီးညာပြီးတော့မှနောက်ထပ် assign ပြန်လုပ်တယ်ပေါ့နော်သူက error တက်လာတယ်ဘာဖြစ်လို့ဒီမှာကျတော့ error မတက်လဲဒီမှာလည်းကျွန်တော်တို့က person 1ကို const နဲ့ကြီးညာထားတယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာသူရဲ့ property အတစ်တွေကိုကျွန်တော်တို့ထပ်ပြီးတော့ assign လုပ်တယ်ပေါ့နော်ဒီမှာကျတော့ error မတက်ဘူးကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်အဲ့ဒါကဘာဖြစ်တယ်လဲဆိုလို့ရှိရင်ဒီနေရာမှာပြန်ကြည့်ရအောင်ပါကျွန်တော်တို့ကဒီမှာ string 1ဆိုတဲ့ variable ကို const နဲ့ကြီးညာပြီးတော့မှသူက string တစ်ခု value တစ်ခုပေးလိုက်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကအဲ့ဒီ string 1ဆိုတဲ့ဟာပဲတန်ဖို့အတစ်နောက်ထပ်တစ်ခုလုံးလုံးကြီးကိုကျွန်တော်တို့ကတွားပြီးတော့reassign လုပ်တယ်ပေါ့နော်အဲကြောင့်မလို့သူက error တက်လာတာဖြစ်ပါတယ်ဒီနေရာမှာကျတော့ကျွန်တော်တို့ကဒီ person ဆိုတဲ့ object ပေါ့နော် object တစ်ခုလုံးရေးကို not object တစ်ခုနဲ့တွားပြီးတော့မှ reassign တွားလုပ်တာမဟုတ်ပါဘူးအဲ့ဒီရှိပြီးသား object ကိုပဲကျွန်တော်တို့ကတွားပြီးတော့မှ property အတစ်ထည့်တဲ့အတွက်ကြောင့်မလို့သူက error တက်မလာတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ဒါကျွန်တော်အနေနဲ့ဒီမှာပေါ့နော်အဲကျွန်တော်ဒီမှာ const person 1ဆိုတဲ့ object တစ်ခုကိုလုပ်လိုက်ပါမယ်ပေါ့နော်မှာသူရဲ့ name ကိုကျွန်တော်အနေနဲ့ပေါ့နော် test လို့ပေးလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဒါဆိုလို့ရှိရင် person 1ကိုနောက်ထပ် object တစ်ခုမတူတဲ့ object တစ်ခုပေါ့နော်ဒါဆိုရင် empty object ပေါ့နော်ဒါကိုထပ်ပြီးတော့သွား assign လုပ်လိုက်မယ်ဆိုလို့ရှိရင်ဒီ object အထက်မှာကျွန်တော်တို့ကသွားပေါင်းထည့်တာမဟုတ်ပါဘူးကျွန်တော်ကလုံးလုံး object အတစ်ကြီးကိုဒီအပေါ်မှာလို့ပေါ့နော်လုံးဒီဒီ string မှာသွားပြီးပေါင်းထည့်တာမဟုတ်ပါဘူးဒီမျိုး string အတစ်ကြီးကိုသွားပြီးတော့မှ reassign လုပ်တဲ့အတွက်ကြောင့်မို့ဒီမှာလည်းဒီ object မှာကျွန်တော်တို့က property အတစ်ကိုသွားထည့်တာမဟုတ်ပါဘူးဒီမှာလုံးလုံး object အတစ်ဖြစ်တဲ့ပေါ့နော် empty object ကိုသွားရ reassign လုပ်တဲ့အတွက်ကြောင့်မို့ဒါ error တက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် errormessage ကအတူတူပဲဖြစ်နေတယ်ပေါ့နော်အဲကြောင့်မလို့ဒီမျိုးလုံးလုံးကြီး object အတစ်ကိုတွားပြီးတော့မှပေါ့နော် const နဲ့ကြီးညာထားတဲ့ variable မှာတွားပြီးတော့ reassign လုပ်တယ်ဆိုလို့ရှိရင်တော့သူကတက်လာမှာဖြစ်ပါတယ် error တက်လာမှာပေါ့နော်ဒါပေမဲ့ဒီလိုမျိုး const နဲ့ကြီးညာထားတဲ့ variable တစ်ခုနဲ့အဲပေါ့နော်အဲ့ဒီ object မှာကျွန်တော်တို့ကခုနကလိုမျိုး property အတစ်တွေကိုတွားပြီးတော့ထည့်မယ်ဆိုရင်တော့ရပါတယ်သူကဒီလိုမျိုး error တက်လာမှာမဟုတ်ပါဘူးမှကျွန်တော်အနေနဲ့ဒီမှာ person 1ဆိုတဲ့ variable မှာကျွန်တော်အနေနဲ့ပေါ့နော် age ကို50ထည့်ချင်တယ်ကြည့်လိုက်ပါသူကဘာမှ error မတက်လာပါဘူး person 1 object မှာသူကအဲ့ဒါထည့်သွားပေးတော့တွေ့ရမယ်ဖြစ်ပါတယ်အဲ့ဒါတော့ကြွားချတာပေါ့နော်ဒီမျိုးလုံးလုံးကြီးအတစ်ကိုပေါ့နော်သွားပြီးတော့ assign လုပ်တော့ error တက်လာမယ်ဒါပေမဲ့ရှိပြီးသား object မှာကျွန်တော်တို့က property အတစ်ကိုသွားထည့်တော့ const နဲ့ကြီးညာထားပေးမယ်လဲရပါတယ်အဲ့ဒါတော့ဘာကြွားချတယ်ဆိုတဲ့ဟာကိုရှင်းပြတာဖြစ်ပါတယ်နည်းနည်းလေးကောင်းရှုပ်သွားမယ်ထင်လို့ပါအခုဒီညမှာကျွန်တော်တို့ရဲ့ object ကိုကြည့်လိုက်မယ်ဆိုလို့ရှိရင် string ဒါမှမဟုတ် number ဒါမှမဟုတ် boolean ဒါမှမဟုတ် function တွေကို value တွေအနေနဲ့ကျွန်တော်တို့ကထည့်ထားတယ်ပေါ့နော်ကျွန်တော်နောက်ထပ်ဘာလုပ်လို့ရလဲဆိုလို့ရှိရင် object အထက်မှာနောက်ထပ် object တစ်ခုကိုထပ်ပြီးတော့ထည့်ထားလို့ရပါတယ်အဲ့လို set ထည့်ထားလို့ရတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပြချင်ပါတယ်အဲ့ဒါကိုဥပမာပြဖို့အတွက်ကျွန်တော်အနေနဲ့ဒီအပေါ်မှာပေါ့နော်ဒီ object အထက်မှာလာထည့်ခြင်းနဲ့နောက်ထပ် object တစ်ခုကိုအရင်လုပ်ခြင်းပါတယ်ကျွန်တော်တို့ဘာလုပ်ခြင်းတယ်ဆိုလို့ရှိရင်ပေါ့နော်ဒီအောင်ပိုင်ကင်နဲ့ပေါ့နော်သူ့ရဲ့ကားရဲ့ပေါ့နော် information အကြောင်းကိုဒီ object မှာ register လုပ်ထားခြင်းတယ်ပေါ့နော်အဲကြောင့်မို့ကျွန်တော်အနေနဲ့ variable တစ်ခုဖြစ်တဲ့ဥမာ car info ဆိုတဲ့ variable တစ်ခုကို object အနေနဲ့ကျွန်တော်လုပ်လိုက်ပါမယ်အဲ car နာမည်ကဘာဖြစ်မလဲဆိုလို့ရှိရင်ဥပမာအဲ car brand ထားလိုက်ပါတော့နော် brand ကဘာဖြစ်မလဲဆိုလို့ရှိရင်ဥမာ Toyota ပေါ့နော်ပြီးလို့ရှိရင်in price ကဘယ်လောက်ဖြစ်မဲ့ solution ဥမာထားလိုက်ပါတော့သိန်း300ပေါ့เนาะပြီးလို့ရှိရင်ဝယ်ခဲ့တဲ့ပေါ့เนาะ purchase year ကကြတော့ဥမာထားလိုက်ပါတော့2019ပေါ့เนาะပြီးလို့ရှိရင်ဘာထားခြင်းတလဲဆိုလို့ရှိရင်ပေါ့เนาะကားရဲ့ model ကဘယ်လောက်ဖြစ်မလဲဆိုလို့ရှိရင်2016ကလို့ထားလိုက်ပါเนาะကြည့်တာဆိုရင် car info ဆိုတဲ့ object တစ်ခုကိုကျွန်တော်လုပ်လိုက်ပါတယ်
Da solution in the person bono ye object atema bono the on pai bono to pai ne di ka info ye bono the object ko chuno ga di atema twa che chin ba de so ya kha ja ro chuno ba lo lo ya de le so lo shin the property the twa de lo myo be bono tu ga a property name ga ba phit me le so lo shin u ma ka lo chuno pe lai chin ba de pe lo shi yin tu ye tambo ko chuno ro ga a di variable ko pe lo ya ba de so ya kha ja ro ba phit twa me le so lo shi yin the car sore property name ye tambo ga the car info sore bono di apo ma chuno tat mat thare object ko pe wa ra ko twe ya ma phit par de ke da ko google chrome ya console ma twa san chi ya aw ba parama so chuno da ko khana li phyat tha lai ba me pi lo shin parama so chuno da ko copy lou lai ba me bono ni ba aw da wo ayin copy lou lai ba me pi lo shin da ma paste lou thae lai ba me aku person ma tu a car so de property name ga shi min nei dei ba bu pi lo shin jin jano a ni ne the car info so de object ko copy lou lai ba me da ma paste thae lai ba me pi lo shin bo no khona lo myo de lo myo pongsan ne twa thae wa lo le ya ba de da ma mo hou lo shin jin jano a ni ne bo no dot notation ko tong lo ya ba de blo tong lo ya de le so shin aku ga jin jano ga person so de object ma bo no di naw tha object de khu ko twa thae chin ne to jam lo parama o song ko thae chin ne object ya na me ya person phit ba me pi lo shin dot pi lo shin property name ga jin jano ga car pe chin de bo no pi lo shin tu ye tambo ga the car info so de object phit me bo no car info smart ta myo pe lai ma so lo shin ji ji ya aw ba aku person 1 ma ba phit la ma le ji ya aw tu ga object phit par de ai object athe ma ma tama kha ko ji lat ba tu wa le object pe shi ni da o tu ya ma phit par de tama da o pyan phyan lo ya par de tama object athe ma object ko dilo myo bo no the wa lo ya par de ke da so lo shin hou ba bi di bo no aku di object person of person one or object athe ma shi de the car so de bo no di tu ye object athe ma tat shi de di price ye tambo ko chuno ro bilo ya yu ma le bo no dilo myo bo no object taku athe ma naw tha object taku khu be shi shi bo no chuno ya yu de ni ya ro atu tu ba be ayin ga chuno lo twa dilo di object taku athe ma shi de property name ko alo dot notation ကို တုံး ပြီးတော့ light တွားလို့ ရတယ် ပေါ့နော် bracket ကိုလည်း တုံး လို့ ရပါတယ် ဥပမာ ကျွန်တော် အနေနဲ့ ဒီမှာ person 1 ထဲမှာ ရှိ တဲ့ now that object တစ်ခုက ဘာ ဖြစ် တယ် လဲ ဆိုလို့ သူက car ဆိုတဲ့ property name နဲ့ ရှိ ပါတယ် အဲ့ ထဲမှာ the object က ရှိ တယ် ပေါ့နော် အဲ့ဒါကို ယူ ခြင်း လို့ ရှိရင် person 1 ကို အရင် ရေးမယ် ပြီးရှိရင် dot လာမယ် ပြီးလို့ရှိရင် သူ့ရဲ့ property name က ဘာ ဖြစ် မလဲ car ဖြစ် ပါမယ် car ကလည်း object ဖြစ် တဲ့ အတွက်ကြောင့် မလို့ ကျွန်တော်တို့က now that dot ကို ထပ် တုံး လို့ ရပါတယ် ကျွန်တော်တို့ လို့ ခြင်းတာက price ကို load ချင်တာ ဖြစ် ပါတယ် ဒါ မျိုး ရေး ပြီးတော့ မှာ ပေါ့ နော် ဒီလို မျိုး object အထဲ မှာ ရှိ တယ် object အထဲ ပေါ့ နော် ဒီ key value pair ကို ပေါ့ နော် သူ ရဲ့ value ကို ဒါ မျိုး use လို့ ရ ပါတယ် နောက် ထပ် ဒီ call အထဲ မှာ လည်း နောက် ထပ် object တစ်ခု ထပ် ပြီးတော့ ရှိ လို့ ရ ပါတယ် အဲ့လိုမျိုး ထပ် ရှိ တယ် ဆို လို့ ရှိရင် ဒါ မျိုး dot နဲ့ ပဲ send သွား ပြီးတော့ မှာ ပေါ့ နော် line use လို့ သူ ရဲ့ tempo တွေ ကို line use လို့ ရ ပါတယ် Okay, that's a solution. Now, the cool name is the window object. So, how do you know? The window so the object ka be ya ni la de le so lo shin di browser ya ni pa la de object phit par de bo no chuno a yin ga video ma bo no di built in function ne ko tin khe rong wa di alert so de function ga bo no tu wa javascript ne pa la de lo chuno pyo khe par de da mae tu wa de ge ran so lo shin javascript ka ne pa la da raw ma hoh ba bu javascript ka ne access lo lo ya da yu tong lo ya de function phit par de di alert so de ha ga tu ga di browser window ga ne ပါလာတဲ့ပေါ့เนาะ function တခုဖြစ်ပါတယ်ဒီ window ဆိုတဲ့ဟာကသူက object တခုဖြစ်ပါတယ်သူက object တခုဖြစ်တဲ့အတွက်ကြောင့်မလို့ခုနကကျွန်တော်တို့ရဲ့ဒီလိုမျိုး object ပုံစံလိုမျိုးသူမှာ property တွေရှိမယ်သူမှာ method တွေရှိမယ်ပေါ့เนาะပြီးလို့ရှိရင်သူကငကိုတရနေ browser နေပါလာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဘယ်လိုလုပ်လို့ရတယ်လဲဆိုလို့ရှိရင်ဥမာဒီ Google Chrome console မှာ window ဆိုပြီးမှရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်ပေါ့เนาะဒီမှာကြည့်လိုက်ပါwindow မှာသူမှာ property တွေအများရှိတာကိုတွေ့ရမှာဖြစ်ပါတယ်ပြီးလို့ရှင် method တွေလည်းအများကြီးပေါ့နော်ဒီအောက်မှာဒီ text ဆုံးမှာကြည့်လိုက်မယ်ဆိုရင် alert ကိုတွေ့ရမှာဖြစ်ပါတယ်ဒီမှာပေါ့နော်ကျွန်တော်တို့တုံးခဲ့ဘူးတဲ့ alert ကအဲ့ဒီ window object ထဲက method တစ်ခုဖြစ်ပါတယ်ပေါ့နော်ဒီ window object မှာပါတဲ့သူ့ရဲ့ method တွေကိုကျွန်တော်တို့ကဒါမျိုးသူ့ရဲ့ဒါမျိုး window dot လို့ခံမနေဘဲနဲ့ဒါမျိုးတစ်ခါလဲဒါမျိုးတုံးလို့ရပါတယ်ဒါမှမဟုတ်ခံလဲရပါတယ်သူအတူတူပဲပေါ့နော်ဥပမာကျွန်တော်
window.alert ပြီးလို့ရှင် alert က parameter တစ်ခုလိုက်ခံပါတယ်ဘာဘာကိုရိုက်ချင်ဘာကို alert လုပ်ချင်တယ်လဲပေါ့နော်ဒီမှာကျွန်တော်ဒီမှာ hello world ဆိုမှ string ကိုထည့်လိုက်မယ်ဆိုလို့ရှင်ကြည့်ကြည့်ပါသူကအဲ့ဒါကို alert လုပ်ပေးတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့အခါကျတော့ဒီ alert ဆိုတဲ့ function ကဒီ window object မှာပါတဲ့ method တစ်ခုဖြစ်ပါတယ် browser တွေကနေငိုတွေကပါလာတာပေါ့နော်ဒီ window မှာပါလာတဲ့သူရဲ့ method တွေကိုကျတော့ကျွန်တော်တို့က window ရေးလဲရတယ်မရေးလဲရပါတယ်ဒါမျိုးတစ်ခါလဲတုံးပြီးတော့မှလဲရေးလို့ရပါတယ်ပေါ့နော်ဒီမှာကြည့်လိုက်ပါဒါလဲ alert လုတ်ပေးတာကိုတွေ့ရမှာဖြစ်ပါတယ်ခုနကတော့ကျွန်တော်တို့ဒီညမှာကြည့်သွားတယ်ပဲပေါ့နော်ဒီညမှာ person 1ဆိုတဲ့ object မှာဒီ car info ဆိုတဲ့ပေါ့နော် object ကိုဒါမျိုးထပ်ထည့်ွားလို့ရတယ်လို့မျိုးပဲပေါ့နော်အဲ့ဒီ window မှာလဲသူ့မှာ object အထက်မှာ object အထက်မှာ object အဲ့လိုထပ်ထည့်ွားရတဲ့ဟာရှိပါတယ်အဲ့ထက်မှာမှာအရန်တုံးတဲ့ဟာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ပေါ့နော်ဥမာကျွန်တော်တို့ window လို့ရေးလိုက်မယ်ဆိုရင် window အထက်မှာ console ဆိုတဲ့ object တစ်ခုရှိပါသေးတယ်ဥမာဒါကိုရိုက်ကြည့်လိုက်မယ်ဆိုလို့ရှိရင်သူကလဲ object တစ်ခုပဲပေါ့နော်ဒီမှာcurly bracket အဖွင့်နဲ့အပိတ်ပြီးလို့ရှိရင် console အထက်မှာ method တစ်ခုရှိပါတယ်ဒါမှဒီမှာကြည့်လိုက်မယ်ဆိုရင် तू က f နဲ့ရေးထားတာတွေကအဲ့ဒါက तू က function ကိုဆိုလိုခြင်းဖြစ်ပါတယ် function ဆိုတာကတော့ဒီ object အထက်မှာတော့ तू ကတော့ method လို့ခေါ်ရပါတော့ဆိုတော့ကျတော့အဲ့ဒီ window အထက်မှာရှိတဲ့ပြီးလို့ရှိရင် console အထက်မှာရှိတဲ့အဲဘောနောဒီ log ဆိုတဲ့ function ကိုယူသုံးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့လိုဆက်ပြီးတော့မှခေါ်သွားပြီးတော့မှ function ဆိုတော့ gun pay နဲ့ပြီးလို့ရှိရင်ဒီ log ထဲမှာလည်းသူက parameter တချို့လက်ခံပါတယ်ဥပမာကျွန်တော်အနေနဲ့ဒီမှာအဲ welcome လို့ရေးလိုက်မယ်ဆိုလို့ရှိရင်သူကအဲ့ဒီအထက်မှာရှိတဲ့ဟာကိုသူကဒါမျိုး log လုပ်ပေးတာကိုတွေ့ရမှာဖြစ်ပါတယ်ခုနကကြည့်သွားလို့မျိုးပဲကျွန်တော်တို့ဒီမှာ window ကိုမရေးလဲရပါတယ်ကျွန်တော်တို့အနေနဲ့ console.log ဆိုပြီးမှwelcome to myanmar လို့ရေးလိုက်မယ်ဆိုလို့ရှိရင်သူကအဲ့ဒီ welcome to myanmar ဆိုတဲ့ဟာကိုသူကပြပေးတာကိုတွေ့ရမှာဖြစ်ပါတယ်ဒီ console.log ဆိုတာအရန်တုံးပါတယ်ဗောနော်ကျွန်တော်တို့ code မှာတခုခုမားနေလို့ရှိရင်ဘာဖြစ်လို့မားနေတာလဲဗောနော်ဥပမာကျွန်တော်အနေနဲ့ဒီမှာ variable တခုမှာဥပမာဒီမှာထားလိုက်ပါတော့အဲ temp value ဆိုတဲ့ variable တခုရှိတယ်ထားလို့သူရဲ့ tambo က server ကနေတခုခုပြန်လာတဲ့ tambo ကျွန်တော်တို့ကြိုတင်မသိရတဲ့ tambo ထားလိုက်ပါတော့ဥပမာဒီမှာဆိုရင်တော့2000ပြန်လာထားလိုက်ပါတော့ server ကနေအဲ့ဒါကို console log လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က console.console က object ဆိုတော့ dot log ကသူက method ဆိုတော့ဘာနော် function ဆိုတော့ဒါမျိုးလုပ်ပြီးတော့မှသူ့ရဲ့အထက်မှာအဲ့ဒီ variable ကိုဒါမျိုး temp value ကိုဒါမျိုးထည့်လိုက်မယ်ဆိုလို့ရှိရင်သူကအဲ့ဒီ variable အထက်မှာရှိတဲ့ tambo ကိုထုတ်ပေးมาဖြစ်ပါတယ် print ထုတ်ပေးတယ်ဘာနော်ဒီမှာကြည့်ကြည့်သူက2000ထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒီ browser နေပါလာတဲ့ window object မှာအသုံးဝင်တဲ့ property တွေ method တွေအမျိုးမျိုးရှိပါတယ်အခုကျွန်တော်တို့အနေနဲ့တော့ alert နဲ့ console.log ဆိုတဲ့ဟာကိုကြည့်သွားတယ်ပေါ့နော်ဥပမာ welcome solution 2က console.log ကအဲ့အထက်မှာရေးလိုက်တဲ့ဟာကိုသူက print ထုတ်ပေးတယ်ပေါ့နော်အခုနောက်ပိုင်းလိုလာတဲ့အချိန်ကျလို့ရှိရင်ကျွန်တော်ထပ်ပြီးတော့ပြသွားပါမယ်ပေါ့နော် window object ထဲကအသုံးဝင်မဲ့တချို့ property method တွေကိုကဲဒါဆိုလို့ရှင်နောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော် YouTube channel မှာပေါ့နော်ဒီအားလေးတွေရှိပါတယ်ပေါ့ဗီဒီယိုတစ်ခုအတွက်ဒါမျိုး thumbnail လေးတစ်ခုရှိတယ်ပေါ့နော်ဒီ information ကို object ကိုတုံးပြီးတော့မှကျွန်တော်တို့ကဖန်တီးလို့ရပါတယ်ဘလို့ဖန်တီးလို့ရတယ်လဲဆိုလို့ရှင်ကျွန်တော်ကဥပမာပေါ့နော်ကျွန်တော်ဒီမှာ inspect ကိုဖွင့်လိုက်ပါမယ်ပြီးလို့ရှင် console ကိုတွားပါမယ်ပြီးလို့ရှင်ဒါကို clear console လုပ်လိုက်ပါမယ်ပြီးလို့ရှင်ကျွန်တော်အနေနဲ့ cons video info ဆိုတဲ့object တစ်ခုကိုလုပ်ချင်ပါတယ်အခု video info object ကတော့ empty object ပါဘာ property မှမပါတဲ့ဟာပေါ့နော်အဲ့ထဲမှာကျွန်တော်အနေနဲ့ဒီ video တစ်ခုအတွက်ပေါ့နော်ပထမဆုံးဒီ information တွေအကုန်လုံးကိုအဲ့ဒီ object ထဲမှာထည့်ချင်တယ်ဘယ်လိုလုပ်မလဲဆိုတော့ပထမဆုံးကျွန်တော်အနေနဲ့ type video ပေါ့နော် video info.notation ကိုတုံးပြီးတော့မှ thumbnail picture ဆိုတဲ့ property name ကိုပေးခြင်းပါတယ်သူရဲ့ value ကို the image ရဲ့ပေါ့နော် the image ရဲ့သူရဲ့ address ကိုဒါမျိုးယူလိုက်ပါမယ် right click နှိပ်ပြီးတော့မှသူက string ဖြစ်ပါမယ်အဲ့ထက်မှဒါမျိုး paste လုပ်ထိုက်လိုက်ပါမယ်သူကိုဖွင့်လိုက်မယ်ဆိုလို့ရှိရင်ဒါမျိုးဒီပုံပေါ်လာတာတွေ့ရမှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်ဟုတ်ပါပြီအခု video info မှာကျွန်တော်တို့က thumbnail picture ထည့်ပြီးပြီးရင်ကျွန်တော်အနေနဲ့ဒါကိုဘာဆက်ဆက်ထည့်ချင်လဲဆိုရင် video info ကို video title ဆိုတဲ့ဟာ property တစ်ခုထပ်ထည့်ချင်ပါတယ်ပြီးလို့ရှင်သူ့ရဲ့ tambo ကဥမာအဲ့ဒါမှာ copy လုပ်လိုက်ပါမယ်
copy လုပ်ရခဲ့တယ်ကျွန်တော်တမာပဲရေးလိုက်ပါမယ်ပေါ့နော်။ဥမာ Myanmar web developer ပြီးလို့ရှိရင် episode 44ပြီးလို့ရှိရင်ဥမာ function ဥမာ part sorry 2ပေါ့နော်။ဒါမျိုးရေးလိုက်မယ်။ဒါဆိုရှင်အခု video title မှာ property နှစ်ခုရှိပါပြီ။thumbnail နဲ့ video title ပေါ့နော်ပြီးလို့ရှိရင်ဒီအောက်က view count ပေါ့နော်မှာ video title info မှာကျွန်တော်အနေနဲ့ view count ဆိုတဲ့ဟာထပ်ထည့်ခြင်းပါတယ်သူလည်းကျွန်တော်အနေနဲ့31 string နဲ့ views ပေးလိုက်ပါမယ်ပြီးလို့ရှိရင်နောက်တစ်ခုအနေနဲ့ပေါ့နော် video info မှာဒီ5 hours ago ဆိုတာကသူကဘယ်ချိန်ကနေ publish လုပ်လိုက်တယ်ပေါ့နော်မှာ6 day ago 1 week ago မှာကျွန်တော်ဒါကိုဘာပေးခြင်းလဲဆိုရင် publish date လို့ကျွန်တော်ပေးလိုက်ခြင်းပါတယ်အဲ့ဆိုရင်ဥမာဒီ video အတွက်ဆိုရင်သူက5 hours ago လို့ပဲကျွန်တော်ဥပမာနဲ့ပေးလိုက်ပါမယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ကြည့်ကြည့်လိုက်ပါအခုဒီညမှာဒီမှာ console တာလုပ်လိုက်တာเนาะကျွန်တော်တို့ရဲ့ဒီ video info ဆိုတဲ့ variable ကသူကပျောက်သွားမှာမဟုတ်ပါဘူးသူကဒါကိုခဏလေးဖျောက်ထားပေးလိုက်တာပဲဖြစ်ပါတယ်ဒီမှာပြန်ကြည့်လိုက်ပါ video info ကကျွန်တော်တို့ပေးထားတဲ့ property တွေအကုန်လုံးရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီလိုနဲ့ပေါ့နော် object data structure ကိုတုံးပြီးတော့မှကျွန်တော်တို့အနေနဲ့ဒီလိုမျိုးပေါ့နော် video တစ်ခုချင်းစီရဲ့ info ကို object အထက်မှာထည့်ထားလို့ရပါတယ်အဲ့ဒါကြတော့ object ကိုတုံးပြီးတော့မှအဲ့လိုမျိုး information တွေကိုဘယ်လိုတင်လို့ရလဲဆိုတဲ့ဟာကိုလက်တွေ့အနေနဲ့ကျွန်တော်တို့ကြည့်သွားတာပေါ့နော်အခုဆိုရင်ကျွန်တော်တို့အနေနဲ့ javascript အပိုင်းဆိုလို့ရှိရင်ပေါ့နော် variable တွေ operator တွေ logical operator conditional statement function တွေပေါ့နော်အခု object အပိုင်းကိုကြည့်ပြီးခဲ့ပြီပေါ့နော်ဒီလိုတင်သွားတဲ့အချိန်မှာကျွန်တော်အနေနဲ့ပေါ့နော်ဥပမာတွေကိုတို့ဘယ်လိုသုံးလဲဆိုတဲ့ဟာကိုအသက်နိုင်ဆုံးတော့ကျွန်တော်ပြောပြတော့ပါတယ်ဒါပေမဲ့ဒီ programming ဆိုတာကသူကဒီကျွန်တော်တို့တကယ်လက်တွေ့တော့မှာတကယ် program လုပ်မှာပို့ပြီးတော့အသိပဲရှိလားဒီလိုမျိုးဖြစ်တတ်ပါတယ်အဲကြောင့်မို့ကျွန်တော်အဲ့လိုမျိုးဥပမာနဲ့ပြပေးသွားတာတောင်မှတချို့တွေကဗောနောတိတ်ပြီးတော့မှာခေါင်းထဲမှာ machine တလို့လို့ဗောနောသူတို့ကိုတကယ်ဘယ်ညာမှာတုံးလဲဆိုတဲ့ဟာ machine နဲ့အချင်းရှင်းရှိပါလိမ့်မယ်အဲ့ဒါတဘာဝကြပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်အခုကျွန်တော်တို့က javascript ကို html နဲ့တွဲပြီးတော့မတုံးရတဲ့အတွက်ကြောင့်မလို့ပါအဲ့ဒါစတုံးတဲ့အချင်းကြောင့်ရှင်ပို့ပြီးတော့မှာနားလည်သွားပါလိမ့်မယ်ဘလို့တွေးလို့ရတယ်လဲဆိုလို့ရှိရင်ဥမာကျွန်တော်ဒီ m square programming facebook group မှာဗောနောအရင်မှာဒီမှာ post တခုရေးခဲ့ပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်အခုကျွန်တော်တို့လုပ်နေတာဘာနဲ့တူတယ်လဲဆိုလို့ရှိရင်ကျွန်တော်တကယ်ဆောက်ချင်တာဒါမျိုးစပွဲတွေဒါမျိုးခုံတွေပါအခုကျွန်တော်တို့ကဘာကိုတင်နေတယ်လဲဆိုလို့ရှိရင်ဒီစပွဲတွေခုံတွေဆောက်ဖို့အတွက်ကျွန်တော်တို့ကတူတွေကိုဘလို့တုံးတယ်လွှတ်တွေကိုဘလို့တုံးတယ်ပေးတန်တွေကိုဘလို့တုံးတယ်ပြီးလို့ရှိရင်ဗောနောတန်တွေကိုဘလို့ရိုက်တယ်ဆိုတဲ့ဟာကိုအရင်လေ့လာနေတဲ့အဆင့်လိုမျိုးဖြစ်နေပါတယ်အဲကြောင့်မို့နည်းနည်းစိမ့်စိမ့်လေးဖြစ်နေပါလိမ့်မယ်ဒါပေမဲ့အခုကျွန်တော်ဒီမှာတင်ပေးသွားတဲ့ JavaScript တွေကိုနားလည်အောင်ပေါ့နော်အလွတ်ရအောင်လုပ်သွားလိုက်ပါနောက်ကျွန်တော်တို့ဒီပေါ့နော် HTML နဲ့တွားတုံးလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးစပွဲတွေခုံတွေစောက်တယ်လို့မျိုးအကုန်လုံးကိုနားလည်သွားပါလိမ့်မယ်လို့နော်တိတ်နားမလည်ဘူးဆိုလို့ရှိရင်လည်းဒီ M Square Programming Facebook Group မှာပေါ့နော်မေးခွန်းမေးပြီးတော့မှ post တင်ပြီးတော့မေးခွန်းမေးနိုင်ပါတယ်ကဲဒါဆိုလို့ရှိရင်ဒီဗီဒီယိုမှာကျွန်တော်တို့ကြည့်သွားတဲ့ဟာကိုအချင်းချင်းကြည့်သွားရအောင်ပါပထမဆုံးအနေနဲ့ကျွန်တော်ဗာကြည့်သွားတယ်လဲဆိုလို့ရှိရင်ပေါ့နော်ဒါမျိုး declare လုပ်ပြီးသား property object တစ်ခုမှာပေါ့နော် property အစ်တစ်တွေဘယ်လိုထည့်လဲဆိုတဲ့ဟာကိုကြည့်သွားပါတယ်ပေါ့နော်ဒါမျိုး dot notation ကိုအဲတုံးပြီးတော့မှပြီးလို့ရှိရင် method အစ်တစ်တွေကိုဘယ်လိုထည့်ဝရဲပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုရှိတာကဒီလိုမျိုး object မှာပေါ့နော်အဲဒီလိုမျိုး dynamic ဖြစ်တဲ့ပေါ့နော်ဒီလိုမျိုး dynamic ဖြစ်တဲ့ property ကိုထည့်ခြင်းလဲဆိုလို့ရှိရင်ကျွန်တော်အနေနဲ့ variable ကိုတုံးလို့ရတယ်ဆိုတဲ့ဟာကိုကြည့်ဝါပါတယ်တကယ်လို့ variable ကိုတုံးပြီးတော့မှအဲ property အစ်တစ်ကိုအဲ့ဒီ object မှာထည့်ခြင်းတော့ကျွန်တော်တို့က dot notation ကိုတုံးလို့မရတော့ပါဘူးကျွန်တော်က bracket notation ကိုတုံးပြီးတော့မှအဲ bracket အထက်မှာအဲ့ဒီ variable ရဲ့နာမည်ကိုထည့်ပြီးတော့မှအဲ့လိုတုံးခြင်းအားဖြင့်ပေါ့နော်ကျွန်တော်တို့ဒါမျိုး dynamic ဖြစ်တဲ့ property တွေကိုထည့်လို့ရတယ်ဆိုတဲ့ဟာကိုကြည့်ဝါပါတယ်ပြီးလို့ရှိရင် object တစ်ခုကိုပေါ့နော်ဒီလိုမျိုး const variable နဲ့ကြီးညာထားပေမဲ့လည်းကျွန်တော်တို့ကသူ့ထက်မှာ property အစ်စ်ထပ်ပြီးတော့ထည့်ခြင်းလဲဆိုရင်တော့ကျွန်တော်တို့အနေနဲ့ထပ်ထည့်လို့ရတဲ့အကြောင်းဒါပေမဲ့ဒီလိုမျိုး variable ကိုပေါ့နော်နောက်ထပ် object အစ်စ်ကြီးအဲ့ဒီ variable ကိုပဲနောက်ထပ် object အစ်စ်ထပ်ကြီးကိုထပ်ပြီးတော့ assign လုပ်လို့မရတာအဲ့လို assign လုပ်လိုက်လို့ရှိရင် const နဲ့လုပ်ထားတဲ့အတွက်ကြောင့်မလို့ပေါ့နော်ကျွန်တော်ဟောအရင်က video တွေမှာကြည့်သွားသလိုပဲ variable မှာ string တန်ဖိုးပေးထားတဲ့ variable တစ်ခုကိုနောက်ထပ် string ထပ်ပြီးတော့assign လုပ်တယ်လို့မျိုးလုပ်တယ်ဆိုလို့ရှိရင်သူက error တက်လာတဲ့အကြောင်းကိုကြည့်ပြီးခဲ့ပါပြီ။ဒါပေမဲ့ object
declare လုပ်ထားပြီးသား object တစ်ခုမှာကျွန်တော်တို့က property ကိုထပ်ပြီးတော့ထည့်ချင်တယ်ဆိုတော့ရတယ်ဆိုတဲ့အကြောင်းကိုကြည့်ခဲ့ပါတယ်ဒီလိုရှိရင်ကျွန်တော်တို့အနေနဲ့ browser တွေကနေငကူတရားပါလာတဲ့ window object တွေအကြောင်းကိုကြည့်ခဲ့ပါတယ်အဲ့ထက်မှာပေါ့နော်ဒီ window object မှာပါလာတဲ့ alert ဆိုတဲ့ function method ရပြီးလို့ရှိရင်ပေါ့နော်ဒီ console object ရအဲ့ဒီ console object အထက်မှာပါလာတဲ့ပေါ့နော်ဒီ log ဆိုတဲ့ method အကြောင်းတွေကိုကြည့်ခဲ့ပါတယ်ပြီးလို့ရှိရင်နောက်ဆုံးအနေနဲ့ object data structure ကိုအသုံးပြုပြီးတော့မှဒါမျိုး video တစ်ခုရဲ့ပေါ့နော် information ကိုဘယ်လိုတင်ထားလို့ရတယ်ဆိုတဲ့ဟာကိုကြည့်ခဲ့ပါတယ်နောက် video မှာတော့ကျွန်တော်တို့အနေနဲ့ဒီ javascript array တွေအကြောင်းကိုကြည့်သွားကြရအောင်ပါ javascript array တွေကလည်းအရန်ကိုသုံးပါတယ်အဲကြောင့်မလို့သူ့ကိုနားလည်ထားဖို့လည်းအရေးကြီးပါတယ်ပေါ့နော်ကဲဒါဆိုရင်ဒီ video ကတော့ဒီလောက် ပါပဲနောက် video မှာပြန်တွေ့ရအောင်ပါအခုလို့ MSQL programming ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်